ရုရှားလုပ်ငန်းရှင်တွေကမြန်မာနိုင်ငံရဲ့စိုက်ပျိုးရေးထုတ်ကုန်တွေကိုတန်ဖိုးမြင့်ထုတ်လုပ်ဖို့ရုရှားနိုင်ငံကိုဝယ်ယူတင်သွင်းတာလျှက်စစ်တားထုတ်လုပ်တာရေနံ2ဖို့ထုတ်လုပ်တန်းစင်တာဗတ်စုံသုံးပင်လယ်စိတ်ကန်းတိစောက်တာစတဲ့ခန္ဓာတွေမှာရင်းနှီးမြှုပ်နှံဖို့အတွက်စိတ်ဝင်စားမှုရှိရလို့စစ်ကောင်စီရဲ့ပြန်ကြားရေးသတင်းမှာဖော်ပြထားပါတယ်စစ်ကောင်စီစီမံကိန်းနဲ့ဗန္နာရေးဝန်ကြီးဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ကရုရှားနိုင်ငံနဲ့နှစ်နိုင်ငံစီးပွားရေးဆက်ဆံမှုတိုးမြင့်ဖို့အတွက်ပြီးခဲ့တဲ့ရက်ပိုင်းတွေမှာတွားရောက်တွေ့ဆုံစင်မှာပြောကြားခဲ့ရလို့ဆိုပါတယ်။အဲ့ဒီကိုယ်စားလှယ်အဖွဲ့ကရုရှားဖက်ဒရေးရှင်းနိုင်ငံဖွံ့ဖြိုးတိုးတက်ရေးဆိုင်ရာပြည်နယ်တွေနဲ့ပူးပေါင်းဆောင်ရွက်မှုအဖွဲ့အမှုဆောင်အရာရှိချုပ်အပါအဝင်ရုရှားအာဆီယံစီးပွားရေးကောင်စီမစ္စတာအိုင်ဗန်ပိုရကော့ဖ်ဦးဆောင်တဲ့အဖွဲ့ရင်းနဲ့ရုရှားနိုင်ငံဗီလာဒီဗော့စတော့မြို့မှာတိကျတွေ့ဆုံခဲ့တာဖြစ်ပါတယ်။နှစ်ဖက်တွေ့ဆုံမှုမှာရုရှားနိုင်ငံကိုမြန်မာနိုင်ငံမှာစိုက်ပျိုးရေးအခြေခံတိုးမြင့်စစ်တပ်ကောင်ထုတ်လုပ်ဖို့စွမ်းအင်ခန္ဓာ73စီတိုးလောင်ကန်နဲ့အခြားအဆောက်အုံတွေတည်ဆောက်ဖို့အတွက်ရော်ဘာအခြေခံစက်မှုကုန်ထုတ်လုပ်ရင်းသိပ္ပံနဲ့နည်းပညာခန္ဓာ၊ကျန်းမာရေးခန္ဓာတွေမှာရုရှားနိုင်ငံကရင်းနှီးမြှုပ်နှံမှုအတွက်ဝင်ရောက်ဖို့လည်းဖိတ်ခေါ်ခဲ့တယ်လို့သိရပါတယ်မြန်မာနိုင်ငံအနေနဲ့စားတောက်ကုန်ထုတ်လုပ်တဲ့လုပ်ငန်းတွေကိုစ조사ဆောင်ရွက်ခဲ့လို့ကုန်စင်တို့မြင့်တက်မှုတွေကမြင့်မားစွာမဖြစ်ခဲ့ဘူးလို့အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောဆိုပါတယ်။စက်တင်ဘာလ6ရက်နေ့ကနေပြည်တော်မှာကျင်းပခဲ့တဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ကူတာရေးဆိုင်ရာ17ချိန်မြောက်ညှိနှိုင်းဆွေးနွေးမှုမှာပြောဆိုခဲ့တာပါ။မြန်မာနိုင်ငံအနေနဲ့စားတောက်ကုန်ထုတ်လုပ်တဲ့လုပ်ငန်းတွေကိုစ조사ဆောင်ရွက်ခဲ့တဲ့အတွက်ကုန်စင်းတို့မြင့်တက်မှုတွေကမြင့်မားစွာမဖြစ်ခဲ့ဘူး။အချို့နိုင်ငံတွေမှာကွန်ထရိုးမှုကဏ္ဍတွေမှာအလုပ်သမားတွေရှာပါမှုကြောင့်စားတောက်ကုန်စင်းတို့တွေကအလွန်မြင့်မားစွာမြင့်တက်နေတဲ့သတင်းတွေတွေ့ရှိရတယ်လို့ဆိုပါတယ်။အခုချိန်မှာမြန်မာနိုင်ငံအနေနဲ့ပြည်တွင်းမှာစားတောက်ကုန်တွေဖူးလုံးစွာထုတ်လုပ်နိုင်ခဲ့လို့ရှိရင်နိုင်ငံအနေနဲ့များစွာအဆင်ပြေမှာဖြစ်ကြောင်းပြည်သူတွေရဲ့ COVID-19 ကြောင့်ဖြစ်ပေါ်လာတဲ့ကုန်ကျစရိတ်နဲ့တောကတွေတက်တာရရမှာဖြစ်ကြောင်းစစ်ကောင်းဆောင်ကပြောဆိုပါတယ်လက်ရှိပြည်တွင်းမှာမြန်မာကျောင်းဝေတန်ဖိုးကစံချိန်တင်ထိုးကျသွားပြီးစားတောက်ကုန်တွေအပါအဝင်သွင်းကုန်ပစ္စည်းတွေကလည်းအဆမတန်မြင့်တက်နေတာဖြစ်ပါတယ်။မြန်မာနိုင်ငံမှာဇူလိုင်လအတွင်းမှာ COVID-19 ရောဂါစစ်ဆေးသူရဲ့33ရာခိုင်နှုန်းကနေ40ရာခိုင်နှုန်းထိတွေ့ရှိခဲ့ပေမဲ့အခုစက်တင်ဘာလမှာတော့ပြင်းပြပိုးတွေ့နှုန်းက 10.39 ရာခိုင်နှုန်းပဲရှိခဲ့တဲ့အတွက်ကူးစက်မှုနှုန်းတွေကများစွာကျဆင်းသွားရလို့လဲစစ်ကောင်းဆောင်ကဆိုပါတယ်လူတသိန်းကူးစက်မှုကိုအချိုးကျတွက်ချက်ခဲ့ရင်ကြားပီနယ်မှာလူတသိန်းကိုကူးစက်မှုဥယျာက193ဦးနဲ့ကူးစက်မှုနှုန်းကအများဆုံးဖြစ်ပြီးကချင်ပီနယ်ကလူတသိန်းမှာကူးစက်မှုနှုန်းက96ဦးနဲ့ဒုတိယအများဆုံးတနင်္သာရီတိုင်းဒေသကြီးကလူတသိန်းမှာကူးစက်သူက84ဦးရှိပြီးတတိယအများဆုံးကူးစက်မှုဖြစ်တယ်လို့စစ်ကောင်းဆောင်ကပြောဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကတနိုင်ငံလုံးကိုအရေးပေါ်အခြေအနေကြေညာပြီးတော်လှန်ရေးစတင်မှုအတွက်ကြေညာလိုက်တာကမြန်မာအရေးကိုဂျာဝင်ဆောင်ရွက်နေတဲ့အာဆီယံရဲ့ကြာရှုံးမှုတစ်ခုဖြစ်တယ်လို့မလေးရှားနိုင်ငံဂျာယေးဝန်ကြီးစိုက်ဖူဒန်အဘလာကစတင်မှာ၈ရက်နေ့မှာပြောဆိုလိုက်ပါတယ်ကွာလာလံပူမြို့ကနိုင်ငံတကာလေးလာရေးနဲ့မဟာဗျူဟာဌာန ISIS မှာပြုလုပ်တဲ့ဆွေးနွေးပွဲကိုတက်ရောက်လာတဲ့နိုင်ငံခြားရေးဝန်ကြီးဆာဖူဒန်ကသတင်းတော့တွေကိုအခုလိုပြောခဲ့ရလို့မလေးရှားနိုင်ငံကသတင်းစာတွေမှာဖော်ပြထားပါတယ်
မြန်မာအရေးနဲ့ပတ်သက်ပြီးလက်ရှိအခြေအနေတွေကိုရန်ကုန်မြို့မှာရှိတဲ့မလေးရှားတန်ယောင်ကအနီးကစောင့်ကြည့်လေလာနေရလို့နိုင်ငံခြားရေးဝန်ကြီးဆာဖူဒန်ကပြောဆိုပါတယ်မြန်မာအရေးကိုဖြည့်ရှင်းဖို့အာဆီယံအထူးကိုယ်စားလှယ်ဖြစ်ခန့်အပ်တာဝန်ပေးထားတဲ့ဘရူနိုင်းဒုတိယနိုင်ငံသားရေးဝန်ကြီးအဲရာဝန်ယူဆန်နဲ့လည်းဆွေးနွေးသွားဖို့ရှိရလို့မလေးရှားနိုင်ငံသားရေးဝန်ကြီးကဆိုပါတယ်အာဆီယံအနေနဲ့မြန်မာအရှေ့ဘုံသဘောတူညီမှု၅ချက်ကိုအကောင့်ထဲပေါ်ဖို့အတွက်ဆက်ပြီးတော့ကြိုးပမ်းသွားမယ်လို့ဆိုပါတယ်။အင်ဒိုနီးရှားနိုင်ငံမှာဧပြီလ24ရက်နေ့ကပြုလုပ်ခဲ့တဲ့ဆွေးနွေးပွဲမှာသဘောတူညီခဲ့တဲ့အဲ့ဒီအချက်၅ချက်မှာမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေချက်ချင်းဟက်တန်ဖို့သက်ဆိုင်သူအလုံးဆွေးနွေးကြဖို့အာဆီယံအထူးကိုယ်စားလှယ်ဂျာဝန်ညှိနှိုင်းဖို့လူသားချင်းစာနာမှုအကူအညီတွေပေးဖို့သက်ဆိုင်ရာအဖွဲ့အလုံးနဲ့တွေ့ခွင်ပြုဖို့တွေကပါဝင်တာဖြစ်ပါတယ်မြန်မာအမျိုးသားလေကြောင်းလိုင်းရဲ့ကယ်ဆယ်ရေးခရီးစဉ်အနေနဲ့စင်ကာပူနိုင်ငံကိုလိုက်ပါမယ်သူတွေက28နှစ်အရွယ်အတွင်းမှာစစ်ဆေးထားတဲ့ COVID-19 ကင်းရှင်းကြောင်း PCR test result တက်တာဖို့လိုအပ်မယ်လို့ထုတ်ပြန်လိုက်ပါတယ်စင်ကာပူနိုင်ငံရဲ့ MOH ကထုတ်ပြန်ထားချက်အရစင်ကာပူနိုင်ငံကိုတွားရောက်မဲ့ခီးသည်တွေအလုံးကစင်ကာပူနိုင်ငံသားတွေအပါအဝင်စင်ကာပူနိုင်ငံကနေမထွက်ခွာခင်မှာ28နှစ်အတွင်းစစ်ဆေးထားတဲ့ COVID-19 ကင်းရှင်းကြောင်း PCR result ပါရှိရမှာဖြစ်ပါတယ်။ဒါပေမဲ့အသက်3နှစ်အောက်ကလေးငယ်တွေကစင်ကာပူနိုင်ငံကိုမတွားရောက်ခင်21ရက်အတွင်းဟောင်ကောင်၊မကာအိုတရုတ်နဲ့ထိုင်ဝမ်ကိုခီးသွားလာထားသူတွေစင်ကာပူနိုင်ငံမှာရှိတဲ့သက်ဆိုင်ရာအစိုးရဌာနက PCR test result စစ်ဆေးဖို့မလိုအပ်ကြောင်း exemption စာရရှိထားသူတွေက PCR test result တက်တာဖို့မလိုဘူးလို့ဆိုပါတယ်စင်ကာပူနိုင်ငံကိုတွားမဲ့ခီးသည်တွေအနေနဲ့ကတော့ COVID-19 ကင်းရှင်းကြောင်း PCR test result အပြင်နိုင်ငံအတွင်းကိုဝင်ရောက်ဖို့အတွက်အခြားလိုအပ်တဲ့သက်ဆိုင်ရာစာရွက်စာရထောက်အထားတွေပြည်သူကတက်တာဖို့လိုအပ်တယ်လို့ဆိုပါတယ်ကြောင်းလဲတောက်ပြီးကြာCOVID-19 ကူးစက်မှုတွေကိုကာကွယ်ထိန်းချုပ်ဖို့အတွက်ကမ္ဘာနိုင်ငံအသီးသီးကနေမြန်မာနိုင်ငံကိုလာရောက်မဲ့ခီးသွားတဲ့အပေါ်ပြည်ဝင်ဝင်ယာယီကန့်သတ်မှုဆိုင်ရာအစီအမံတွေအားလုံးကိုစက်တင်ဘာလ30ရက်နေ့အထိထပ်မံတိုးမြှင့်သတ်မှတ်တာကိုလည်းစစ်ကောင်စီလက်အောက်ခံ COVID-19 ကာကွယ်ထိန်းချုပ်ကူတာရေးဗဟိုကော်မတီကနေထုတ်ပြန်ထားတာဖြစ်ပါတယ်အမျိုးသားညညရေးအစိုးရ NUG ကခုခံတွန်းလှန်စစ်နွဲဖို့အတွက်ကြေညာလိုက်တာကစိတ်မကောင်းစရာဖြစ်ပေမဲ့အာဏာသိမ်းပြီး9လအတွင်းမှာစစ်တပ်ရဲ့ရက်စက်မှုနဲ့တပ်ဖြတ်ချေမှုန်းမှုတွေနဲ့နိုင်ငံတကာအတိုင်းအဝိုင်းကအရေးယူမှုမရှိတာတွေအပေါ် NUG နဲ့မြန်မာပြည်သူတွေရဲ့အားမလိုအားမရဖြစ်မှုတွေကိုမိမိတို့ကနားလည်သဘောပေါက်ပါတယ်လို့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SACM ကစတင်မလာ၈ရက်နေ့မှာထုတ်ပြန်လိုက်ပါတယ်အကြမ်းဖက်မှုဟာမြန်မာပြည်သူတွေဆင်းရဲဒုက္ခရောက်ရတဲ့အဓိကအကြောင်းရင်းဖြစ်ပါတယ်။ဒါဟာအဖြေမဟုတ်ပါဘူး။ NUG ရဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့အနေနဲ့စာနာနားလည်နိုင်ပေမဲ့ဒီဆုံးဖြတ်ချက်ကထွက်လာမဲ့အကျိုးရလဒ်တွေကိုစိုးရိမ်ပူပန်မိပါတယ်လို့အထူးကြံပေးကောင်စီရဲ့အဖွဲ့ဝင်ခရစ်စီတိုဒီကပြောဆိုလိုက်တာပါ။နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့မြန်မာပြည်သူတွေကိုကယ်တင်ဖို့အတွက်အခွင့်အလမ်းတွေအလုံးလောက်ရခဲ့ပေမဲ့လည်းထောက်လျှောက်ပြက်ကွက်ခဲ့လို့ကြေညာတဲ့ထဲမှာထောက်ပြထားပါတယ်။မြန်မာအရေးကိုဝင်ရောက်ဖြည့်ရှင်းပေးမယ်ဆိုတဲ့အာဆီယံအဖွဲ့ကလည်းအချိန်6လပြည့်သွားပေမဲ့အခုချိန်ထိအထူးသဏ္ဍာန်ခန့်အပ်တာပဲလုပ်နိုင်ပြီးလူသားချင်းစာနာမှုအကူအညီတွေကိုပေးနိုင်ဖို့အတွက်ဧပြီလတွေကဂတိကဝတ်တွေကိုအခုထိလည်းအကောင့်ထဲမှာပေါ်နိုင်သေးဘူးလို့
ကြံကြံထဲမှာဝေဖန်ထားပါတယ်။လာမယ့်အပတ်မှာကျင်းပမယ့်ကုလသမဂ္ဂအထွေထွေညီလာခံဟာနိုင်ငံတကာအတိုင်းအဝိုင်းအတွက်မြန်မာပြည်သူတွေကိုအားပေးထောက်ခံပြီးမြန်မာအကြက်တွေကိုဖြည့်ရှင်းဆောင်ရွက်ဖို့အတွက်အခွင့်အလမ်းဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SACM ရဲ့ကြံကြံချက်မှာဖော်ပြထားပါတယ်။